မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ24ရက်နေ့အသံလွှင့်အစီအစဉ်မျိုးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့စကိုင်းတိုင်းထီကြိုင်မြို့နယ်မှာစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ပူးပေါင်းတပ်တို့ကြားမှာ3ရက်ကြာတိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီကလေယာဉ်တွေနဲ့ပုံကျဲတိုက်ခိုက်နေပါတယ်။ရှမ်းပြည်နယ်ကြောက်မဲခရိုင်နောင်ချိုမြို့နယ်အတွင်းမှာစစ်ကောင်စီနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲဆက်လက်ပြင်းထန်နေပြီးဒုဗိုလ်မှူးကြီးအပါဝင်စစ်သားအယောက်100လောက်ကြာဆုံးခဲ့တယ်လို့တော်လန်ရေးတပ်တွေကပြောပါတယ်။တဲ့င်းလွာတွေထဲမှာတော့ရခိုင်ပြည်နယ်မှာတန်းနဲ့ချီတဲ့ဂုံးကောင်တွေဘာကြောင့်ဒေဆုံးခဲ့ရတာလဲတိုက်ပွဲတွေဖြစ်ပွားနေတဲ့နောက်ချူမှာရွာလူကြီးတွေဖမ်းဆီးခံနေရတဲ့အကြောင်းသတင်းပေးပို့ချက်နဲ့ဖကန် Happy KTV ရှေ့မှာအသက်ခံထားတဲ့အလောင်းနှလောင်းကဘသူတွေဖြစ်နိုင်ပါတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါဒီချမ်းမြုံနယ်မှာစစ်ကောင်စီတပ်နဲ့ကချင်လူလိုက်ရေးတပ်မတော် KIA ပြည်သူ့ကာကွယ်ရေးတပ် PDF ပူးပေါင်းတပ်တို့အကြား3ရက်ဆက်တိုက်တိုက်ပွဲပြင်းထန်နေပြီးတော့စစ်ကောင်စီဘက်ကလည်း Jet Fighter နဲ့၄ချိန်ဘုံကျဲတိုက်ခိုက်နေတယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့တွေကပြောပါတယ်။ AP လ22ရက်နေ့ညနေပိုင်းကနေစတင်ပြီးတော့စစ်ရင်အားနေရာဝင်းကျင်ရှိတဲ့စစ်ကောင်စီစစ်ကြောင်းဟာထီချမ်းမြုံနယ်တောင်ဘက်ချမ်းကျူတောင်ကျေးရွာဘက်ကိုဝင်ရောက်လာတဲ့အတွက်ဒီကနေ့ထိတိုက်ပွဲပြင်းထန်နေတာပါ။တိုက်ပွဲပြင်းထန်တဲ့နေရာကိုဒီမနေ့မှပဲစစ်တပ်ကမနေ့9:45မိနစ်မှာတစ်ကြိမ်9:56မိနစ်မှာတစ်ကြိမ်10:15မိနစ်မှာတစ်ကြိမ်10:32မိနစ်မှာတစ်ကြိမ်စုစုပေါင်း၄ကြိမ်ကြက်လျင်နဲ့လာရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ဒါကြောင့်တိုက်ပွဲဖြစ်ပွားနေတဲ့အနီးတစ်ဝိုက်ကျေးရွာတွေဖြစ်တဲ့ဝါဘိုချောင်းမရတိန်တောမှဖုံကုန်းဝဲကြီးဒိုးပင်မြစ်ချောင်းအိုက်စားတဲ့ကျေးရွာဒေသခံတစ်ထောင်ကျော်ထွက်ပြေးသိမ်းရှောင်နေရတယ်လို့သိရပါတယ်။ရှမ်းပြည်ကြောင်မဲခရိုင်နောင်ချိုမြို့နယ်မှာစစ်ကောင်စီနဲ့မန်လေး PDF တို့တိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီရဲ့ခလာယာ140တပ်ရင်းမူဒုတိယဗိုလ်မှူးကြီးမြတ်မင်းထွန်းအပါဝင်စစ်ကောင်စီတပ်သား100နီးပါးတေဆုံးခဲ့တယ်လို့မန်လေး PDF ကထုတ်ပြန်ပါတယ်။ဧပြီလ22ရက်နေ့မနက်3နာရီဝန်းကျင်မှာစစ်ကောင်စီရဲ့ခလာယာ140တပ်ဆွဲထားတဲ့စခန်းကုန်းကိုမန်လေး PDF ကဝင်ရောက်စီးနင်းပြီးတော့တိုက်ခိုက်ခဲ့တာဖြစ်ပါတယ်။တိုက်ပွဲထဲမှာခလာယာတက်လေကုံကတယင်းမူဒုတိယဗိုလ်မှူးကြီးတယောက်ခလာယာ158ကတက်ခွဲမူဗိုလ်ကြီးတယောက်နဲ့ခလာယာ153ကတက်ခွဲမူဗိုလ်ကြီးတယောက်အပါဝင်တပ်သား100နီးပါးအထိတေဆုံးခဲ့ပြီးခလာယာ153ကစစ်ကြောင်းမူအပါဝင်အများပြားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အဲ့ဒီတိုက်ပွဲတွေပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကရဲဘော်71ယောက်ကြာဆုံးခဲ့ပြီးတော့တချို့ကတော့ထိခိုက်ဒဏ်ရာအသီးသီးရရှိခဲ့ကြပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီဘက်ကMA 3လက် 5.56G အများပြား60မမအသီးဆယ်လုံးနဲ့တခြားဆက်ဆက်ပစ္စည်းတွေကိုလည်းသိမ်းဆည်းရမိခဲ့တယ်လို့မန်လေး PDF ကထုတ်ပြန်ထားပါတယ်။ရခိုင်ပြည်နယ်စစ်တွေမြို့ပေါ်ရက်ွက်တွေမှာပြည်ပဆိုင်ရာချက်ချင်းဒီကော်မတီ ICRC အကူအညီနဲ့ပြုတ်ပြင်ထားတဲ့ရေကန်6ကန်ထဲမှာ5ကန်ကတော့ရေလုံးဝခန်းချောက်သွားပြီးတော့နောက်ထပ်ကန်4ကန်ကတော့ရေညှစ်နွမ်းမှုတွေရှိနေတယ်လို့သိရပါတယ်။ရေကန်5ကန်ရေခန်းချောက်သွားပြီဖြစ်တာကြောင့်ကြံရှိနေတဲ့ကံရီတွေကိုပဲပြည်သူတွေကအလို့ရက်ခတ်ယူနေကြရတယ်လို့သိရပါတယ်။အဲ့ဒီရေကံ6ကံကိုပြီးခဲ့တဲ့2020ခုနှစ်ကစစ်တွေမြို့ပေါ်ရက်ွက်တွေမှာအများပြည်သူသုံးဆွဲနိုင်ဖို့ ICRC အကူအညီနဲ့ပြန်လည်ပြုတ်ပြင်ခဲ့တာဖြစ်တယ်လို့သိရပါတယ်။စင်ကူးလန်းရေကံ၊အုံတပင်ရေကံ၊တညောက်ဒီရေကံ၊ယွာတာယာရေကံ၊မင်းဒရာချေရေကံစတဲ့ကံ9ကံကတော့ရေလုံးဝခန်းချောက်နေတယ်လို့ရေးသားမှုတွေတွေ့ရှိနေရပါတယ်။ကေညူညောင်လေးပင်ခရိုင်ကြောက်ကြီးနဲ့မုံမြို့နယ်ထဲမှာတော့စစ်ကောင်စီတပ်စခန်းတွေကိုဧပြီလ22ရက်နေ့မှာကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA တပ်မဟာ3ပူးပေါင်းအဖွဲ့ကတပြိုင်နက်တည်းတိုက်ခိုက်ခဲ့ရာတိုက်ပွဲအတွင်းစစ်ကောင်စီဘက်ကဒူရင်မူအဆင့်အပါဝင်16ယောက်သေဆုံးခဲ့ပြီးတော့တပ်စခန်းနှစ်ခုကိုခြေမုံဖျက်ဆီးနိုင်ခဲ့တယ်လို့ KNU ကသတင်းထုတ်ပြန်ပါတယ်
ကေညူညောင်လေးပင်ခိုင်တမဟာတုံအုပ်ချုပ်နယ်မြေဖြစ်တဲ့မုံမြို့နယ်ကစစ်ကောင်စီတပ်ရဲ့နောင်ကုန်းစခန်းရံမြို့အောင်စခန်းနဲ့ကြောက်ကြီးမြို့နယ်ထဲကညောင်ကုန်းစခန်းကျုံကုန်းစခန်းတွေကိုကီအန်အယ်လီတမဟာတုံပူးပေါင်းအဖွဲ့ကဧပြီလ20ရက်နေ့မနက်၄နာရီခွဲကနေ9နာရီအတွင်းတပြိုင်နက်ထဲဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ် တိုက်ခိုက်မှုတွေမှာကြောက်ကြီးမျိုးနဲ့ညောင်ကုန်းစခန်းနဲ့ကျုံကုန်းစခန်းတွေကိုချေမှုန်ဖျက်ဆီးနိုင်ခဲ့ပြီးလက်နက်တွေသိမ်းစီရမိခဲ့ကမုံမျိုးနယ်တဲကတော့နောင်ကုန်းစခန်းနဲ့ရံမျိုးအောင်စခန်းတွေကိုတိုက်ခိုက်ချေမှုန်ဖျက်ဆီးနိုင်ခဲ့တာမျိုးမရှိဘူးလို့ဆိုပါတယ်။ကေအန်အယ်လီတပ်မဟာတုံးပူးပေါင်းတပ်ဖွဲ့ကတပ်စခန်းတွေကိုတိုက်ခိုက်ချေမှုန်ဖျက်ဆီးနိုင်ပြီးပြန်လည
Tari Lokerelo, KNU Subare. Second thing, type worry at when Sikang Sita Paga, such a yak, they song be. Second yak, they are Yashike Bare, they song to retemaro. Do the Yemuti yak bowing get the look, KNLA, Tamahaton, Puba, Puega, the yak jasso bido, Nayak ticket, and Yashike, look, KNU back up your bare. တက်စခန်းတွေတိုက်ခိုက်ချေမှုဖြစ်စီခံရပြီးစစ်ကောင်စီတပ်ကလေချောင်းတိုက်ခိုက်တာတွေလှုပ်ဆောင်နေတဲ့အတွက်ကင်းယူကြောင့်ကြီးမြို့နယ်နဲ့မုံမြို့နယ်အတွင်းကဒေသခံပြည်သူတွေအနေနဲ့ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြပါတယ်တိမ်းရှောင်ထွက်ပြေးနေရတဲ့စစ်ဘေးရှောင်အခြေအတွက်ကိုတော့အတိမပြုတ်နိုင်သေးဘူးလို့ နားဆင်ကြရတာကတော့ဗီအန်အိုင်ရေဒီယိုရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:25စက္ကန့်မိနစ်ကနေ9:25အခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ ရခိုင်ပြည်နယ်အမ်းမြို့နယ်ကြားဦးချောင်းမှာဂုံးကောင်ရီတန်းတဲ့ချီပြီးတေဆုံးနေတာကိုဧပြီလ16ရက်နေ့ကဒေသခံတွေတွေ့ရှိခဲ့ပါတယ်အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်အခုလို့တေဆုံးရတဲ့အကြောင်းရင်းကိုဒီကနေ့အချိန်အထိစစ်ဆေးနိုင်ခြင်းမရှိသေးဘူးလို့ဆိုပါတယ် တေဆုံးမှုဖြစ်နိုင်တဲ့အကြောင်းရင်းကတော့လေးချက်ချီပြီးမိဆောက်ကုန်စီခန်းတတန်းကုန်ရင်လည်းတေဆုံးသလိုလေပြင်းတိုက်တာရာသီဥတုအပြောင်းအလဲနဲ့အပူရှိန်မြင့်တက်တာတွေနဲ့လည်းဆိုင်နေလို့ပြောပါတယ်ဂုံးသေးတွေကိုတွေ့ရှိခဲ့ရတဲ့တဘဝပတ်ဝန်းကျင်ထိန်းသိမ်းရေးလှုပ်ရှားသူကိုမျိုးလွင်ကတေဆုံးနေတဲ့ဂုံးသေးတွေကိုဧပြီလ2ရက်နေ့လောက်ကဒီအေဘီနဲ့စိုက်ပျိုးဖို့သွားစင်မှာတွေ့ရှိခ
suya todo le tengo de la de con chopo la vale de con la de no nai la la de nai la la todo ma ngo que que nadie con chopo la calle ni nada todo vale aku te son ni de con ni garo ကုန်းရှော့ခေါ် ကုန်းခယူနဲ့ တိသအခေါ် ကုန်းတကြီးတွေ အများဆုံး ပါဝင်ပြီး ကုန်းတကြီးဟာ ရခိုင်မှာဈေးကွက် ဝင်တဲ့ ကုန်းတစ်မျိုးဖြစ်ပါတယ် အခု ကုန်းတွေ တည်ဆောင်းနေတဲ့ နေရာမှာ 2018 ခုနှစ်က ကုန်းကောင်ရေး သိမ်းတဲ့ရှိ တည်ဆောင်းခဲ့တဲ့ နေရာနဲ့ ပင် 900 လောက်သာ ကွာဝေးတယ်လို့ ကုန်းမျိုးလွင်က ပြောပါတယ် အေးဒီတဲ့အရင်ဒီတဲ့နေရာတဲ့ဆိုပင်ကွက်အောင်ဝင်တယ်လားဘူးပါပေါ့အရင်တဲ့တော့တန်းပေါင်းလို့ရတယ်လို့ပြောတာပါပေါ့ဒီတဲ့တော့မရပါဘူးတနေ့ကအဲ့ဒါကြတယ်တိကျတယ်ခုလိုလိုခက်ခဲ့ပါ เอเนดีกุนดีก็จะลงเข้าไปแต่คาตินี้มามูเมียวโลปีจะที่ตรงนี้ไปแล้วตอนนี้ดีลาที่อยู่ในตรงนี้มูเมียวโลติดจะที่ตรงนี้ไปมูเมียวโลเฮชูมาเฮคําบาอันนี้จะโดติไปปีนี้จะตัวตัวอาจจะไล่ตรงนี้ในท้องเสียใจก็จะเลยจะน้องอีกตรงนี้ก็โลปีจะได้ของอีกตรงนี้เนี่ยตรงนี้ที่เนี่ยเนี่ยอ่ะนะเอ๊ะถึงว่าจะไม่ที่เนี่ยเนี่ยเอ๊ะไม่ที่เนี่ยเนี่ยเอ๊ะ ပြီးခဲ့တဲ့2018ခုနှစ်ကလည်းကြောက်ဖြူမြို့နယ်တန်ဆင်းမြစ်အတွင်းမှာရေထုညွညွမှုဖြစ်ပေါ်ခဲ့ပြီးနောက်ကြောက်ဖြူမြို့နယ်လောင်ရှောင်မြစ်နဲ့အမ်းမြို့နယ်ကြောက်ဦးရှောင်မြစ်တို့မှာလည်းကုန်းတည်ဆောင်းမှုတွေအများအပြားဖြစ်ပေါ်ခဲ့ပါတယ်။
စစ်ကောင်စီတပ်ဖွဲ့နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့အကြားလာဆန်းကနေလလှယ်ပိုင်းအထိတိုက်ပွဲဖြစ်ပွားခဲ့ပြီးနောက်ချုံမြို့နယ်မှာဒီကနေ့အချိန်ထိစစ်ရေးတင်းမာမှုတွေရှိနေကြပါတယ်။အခုချိန်မှာထိတွေ့တိုက်ပွဲတွေညင်သက်သွားပေမဲ့ဇေယျလူကြီးတွေကိုစစ်ကောင်စီကဖမ်းဆီးရိုက်နှက်တာတွေရှိနေပါတယ်။သတင်းပြည်စုံကိုရောရှမ်းတန်တော်ဇင်ဝိုင်းတော်သူနန်းဆိုင်လုံးကတင်
Mandalay Pituka Koyeta Puerto Ja, Yashi, T. Tweet, Taipuede, Pipa Kabi, Dikaneti, Siye, Dema Mure, Shinivare, Edilo, Siye, Dema Nede, Chain Dema, Nanchum Yone, Imma Jiwane, Gonsa Yaga, Yatujina Ugo, Sikansi Tapaga, Yane, Pansi Kosang, Dwakabare, Jiwane Yaga, Yatujina U, Pansi Kayara, Ne Patabido, Dida Kam Yoda Uga, Shambada Sagane, Kuru, Pioso Tabare. ညီမတို့ဟောင်းဝေဟောင်းထားမွေးဝါကူကောင်းရံမအင်းညီတို့ဟောင်းဝေတောင်ဖူတောင်မီညီမရွာထဲကိုစစ်ကောင်စီစစ်ကြောင်းဝင်လာတဲ့အချိန်မှာရွာလူကြီးကိုဖမ်းသွားတယ်သူစနီးကိုလည်းဖမ်းသွားတယ်နောက်ပြီးတော့ကုန်းဆိုင်ရွာကရွာလူကြီးလည်းဖမ်းစီခံထားရတာတပတ်လောက်ရှိနေပြီလာဖမ်းတော့ကရိုက်နှက်တာတွေရှိတယ်ဖမ်းသွားပြီးထိုက်ရိုက်တေးတယ်လို့လည်းကြားမိတယ် ဖန်စီခံထားရတဲ့ရွာတကျင်းနဲ့အမျိုးသမီးတွေဟာဘာကြောင့်ဖန်သွားတာလဲဘယ်နေရာမှာဖန်ခံထားရတာလဲကိုတော့ဒေတာခန်တွေကမသိရှိသေးပါဘူးအခုချိန်ကမေပင်တိုက်ပွဲတွေငြိမ်သက်သွားပေမဲ့နှစ်ဖက်စစ်ရေးတင်းမာမှုတွေကဆက်လက်ရှိနေပြီးစစ်ကောင်စီတပ်ဖက်ကဟိုခိုကျေးရွာတွင်မှာဝင်ရောက်နေရာယူထားပါတယ် အခုမြေပြင်တိုက်ပွဲပစ်ခတ်မှုတွေကညင်သွားပေမဲ့နှစ်ဖက်စစ်ရေးတင်းမာမှုကရှိနေတော့ပဲလမ်းတွေကိုစစ်ကောင်စီကပိတ်ထားတော့ပဲဒေသခံတွေလွတ်လပ်သွားလို့မရသေးဘူးစစ်ရှောင်းတွေလည်းအကုန်အိမ်ပြန်မရောက်သေးဘူးနေအိမ်အဆောက်အုံတွေလည်းထိခိုက်ပျက်စီးတာများတယ် ယခုလအတွင်းနောင်ချုံမြို့နယ်အတွင်းမှာဖြစ်ပွားတဲ့တိုက်ပွဲတွေကြောင့်ဒေသခံနေအိမ်20ပျက်စီးဆုံးဆုံးသွားတယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲကြောင့်ကျေးရွာစေရွာကဒေသခံစုစုပေါင်း3000နီးပါးနေရက်ဆုံးခွာထွက်ပြေးတိမ်းချောင်းနေရပါတယ်။စစ်ချောင်းတွေကနောင်ချုံမြို့နယ်မှာရှိတဲ့အုံမတီကြောင်လမ်းခွဲကြောင်ပံပွေးကြောင်မှာထွက်ပြေးတိမ်းချောင်းနေရပြီးနေရက်ပြန်ဖို့အတွက်စိုးရိမ်ပူပန်မှုတွေ
ကပြစ်တက်ခဲ့ပါတယ်မကြသေးခင်ကစစ်ကောင်စီအရာရှိတွေပြစ်ဒဏ်ခံလိုက်ရတဲ့ကချင်ပြည်နယ်ဖက်ကံမျိုးမရှိကထောင်ရက်ကွက်က Happy KTV ရှေ့လမ်းဘေးနားမှာလူငယ်၂ယောက်ပြစ်ဒဏ်ခံထားတယ်လို့ဒေသခံတွေကပြောပါတယ်။ဒီကြောင့်တော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကအကြ ਾਇ တင်ဆက်ထားပါတယ်။ဒီကနေ့မနက်စောစောမှာ Happy KTV ရှေ့အလံပေးမှာလူငယ်နှုတ်အိုးကိုစစ်ကောင်စီတပ်ကပစ်တက်ခဲ့ပြီးအလောင်းကိုဒီအတိုင်းပစ်ချခဲ့တယ်လို့တရခအမျိုးသားတယောက်ကပြောပါတယ်ဒေဖေအထောင်ရှာကနာဒီမနေ့ကလည်းထောင်ကဖန်းစီချုံလုံးထားတဲ့သူတွေကိုခေါ်ပြီး Happy KTV ရှင်းမှာလာတက်ပြီးထားခဲ့တယ်အသက်ခံရသူနှုတ်ဦးမှာ PDF တွေဖြစ်တယ်လို့အဆိုပါဒေရခန်ကပြောပါတယ်အဲ့ဒီနှစ်ယောက်ကိုမနေ့ကစစ်ကောင်စီတပ်ကဖန်းစီတွားပြီးလွန်ခင်းမစိုးပြအချင်းထောင်တွေအချင်းချခန်ချခဲ့တယ်လို့ဖကန်ဒေရခန်ကဆိုပါတယ်ဒီအဖြစ်ပြစ်မတိုင်ခင်မနေ့ကအစောပိုင်းမှာအဲ့ဒီ Happy KTV မှာလာရောက်စားတောက်နေကြတဲ့စစ်ကောင်စီတကဘူမူးစော်မအပါအဝင်လူ၅ဦးကိုအမိမတိနဲ့နှက်ကန်အဖွဲတစ်ခုကလာရောက်ပစ်ခတ်ခဲ့တာလည်းဖြစ်ပါတယ်ဘူမူးစော်မောင်နဲ့အတူကြောင်မြင့်လုပ်ငန်းရှင်အမျိုးသား၂ဦးနဲ့အမျိုးသမီး၃ဦးတေဆုံးခဲ့ပါတယ်အဲ့ဒီအဖြစ်ပြစ်ပေါ်မှာအခုလူငယ်၂ယောက်ကိုစစ်ကောင်စီတကလက်တုံပြန်တာဖြစ်နိုင်တယ်လို့ဖကန်ဒေရခန်တွေကပြောပါတယ်မရှိကထောင် Happy KTV ကိုမြန်နေစာပြောတော့ငါဖြစ်စဉ်ကမနေ့ကမနေ့ပိုင်းလောက်မှာပေါ့သူတို့ကမရှိကထောင် Happy KTV မှာတောက်ကြပြောကြတဲ့အချိန် PDF တွေလာရောက်တက်ခိုက်သွားကြတာဒါကတိတဲ့အတိုင်းပဲလေတည်င်းမှလည်းတွေ့ခဲ့ပြီးပြီထင်တယ်အဲ့ဒါကိုသူတို့ကသူတို့ရဲ့အထက်ကိုသူတို့လက်တုပ်ပြန်ပြီးပြီဆိုတော့တည်င်းအမားပို့ချင်လို့ဖြန့်ဝေချင်လို့ထောင်ကလူတွေကိုဒီမနေ့ခေါ်ထုတ်ပြီး KTV ရှေ့မှာလာတက်ထားခဲ့တာဖြစ်မယ်လက်ရှိဖြစ်ပေါ်နေတဲ့စစ်ရေးနိုင်ငံရေးပဏိပခရီကြောင့်ဖကမြူနေချိန်မှာဒေရခန်တွေဟာနဖက်လက်နက်ကန်အဖွဲ့အစည်းတွေရဲ့ဖန်စီတပ်ဖြတ်ခြင်းကိုမကြာခဏခံနေရတဲ့အတွက်အဖက်ဖက်ကစိုးရင်ကြောက်လန့်နေကြရတယ်လို့ဒေရခန်တွေကပြောပါတယ်။ဒါအပြင်လက်ရှိဖကမြူနေချိန်မှာစစ်ကောင်စီတပ်နဲ့ KAA PDF ပူးပေါင်းတပ်တို့အကြားစစ်ရေးတင်းမာမှုတွေရှိနေပြီးတိုက်ပွဲပြင်းထန်စွာဖြစ်ပွားလာမျိုးကိုလည်းဒေရခန်တွေကစိုးရိမ်နေကြပါတယ်။
ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။